အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်ဖခင်ဖြစ်သူရဲ့နောက်ဆုံးခရီးကိုသားသမီးဆွေမျိုးမိတ်ဆွေဆုံဆုံလေးလေးနဲ့နှုတ်ဆက်ခဲ့ကြတယ်ဆိုတဲ့နန္နာလိုင်းတို့မိသားစုရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်မင်းမီချောနန်းနာလိုင်းကတော့တခေတခါကပြိသက်တွေကြမှာနာမည်ကြီးရေပန်းစားခဲ့တယ်အကယ်ဒမီဆိုရှင်မင်းမီတလက်ပဲဖြစ်ပါတယ်နန်းနာလိုင်းဟာအင်းအောင်ကြပြီးနောက်ပိုင်းမှာတော့မနုပညာအလုပ်တွေနဲ့လုံးဝဆက်သွယ်ပြတ်တောက်သွားခဲ့ပြီးသားသမီးနဲ့မိဘတွေကိုဂရုစိုက်စောင့်ရှောက်ရင်းနဲ့သာတာမန်မျိုးသမီးတယောက်အဖြစ်နေထိုင်နေတာပဲဖြစ်ပါတယ်ပြီးခဲ့တဲ့မလ14ရက်နေ့မှာတော့နန္နာလိုင်းနဲ့မောင်နှမရဲ့ဖခင်ကြီးကကွယ်လွန်သွားခဲ့ပြီမနေ့ကမတ်လ15ရက်နေ့မှာတော့ရေဝေးတုတ်တမမိတကြိုခဲ့တာပဲဖြစ်ပါတယ်မောင်ကဖခင်ရဲ့နောက်ဆုံးခရီးတပုန်လေးကိုမျှဝေပြီးနှုတ်ဆက်ပါတယ်ပပနောက်ဆုံးခရီးကိုသားသမီးဆွေမျိုးမိတ်ဆွေဆုံဆုံညီလိုက်ရောက်နှုတ်ဆက်ကြတာပပချင်းနဲ့မှာပါသားသမီး6ယောက်လူလာမြောက်ပြည့်စုံပြောဆောင်ပေးခဲ့တာရင်းနဲ့ပပမွေပေးခဲ့တဲ့စင်သာတွေ့ခေါ်ပုံတွေအတွက်ကျေးဇူးတင်ပါတယ်ဆိုပြီးသူ့ရဲ့ Facebook ဆံမျက်နှာမှာရေးသားထားတာပဲဖြစ်ပါတယ်ခင်ဗျာနန္နာလိုင်းတို့မောင်နှမတွေကတော့မိခင်နဲ့ဖခင်ကိုဥထိတ်ထားသူတွေဖြစ်ပြီးအခုလိုဖခင်ကြီးကွယ်လွန်သွားတဲ့ခါမှာလည်းစိတ်ဒီကဝမ်းနည်းခဲ့ရတာပဲဖြစ်ပါတယ်နန္နာလိုင်းနဲ့မောင်နှမရဲ့ဖခင်ကြီးဥချိန်လိုက်တယောက်ကောင်းရောင်မောင်ရောင်ပုံပွားကိုရောက်ရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ